အားလုံးပဲမင်္ဂလာပါရှင်ကျွန်တော်တို့ Knowledge Corridor Channel ကနေပြန်လည်ကြိုဆိုလိုက်ပါတယ်ဒီတစ်ပတ်ဒုံဒူရီအစီအစဉ်မှာတော့ပရိသတ်ကြီးအတွက်အစီအစဉ်ကောင်းတစ်ခုကိုရွေးချယ်ထားပါတယ်ဒါကဘာလဲဆိုတော့ကားနဲ့ပတ်သက်တာလေးပါပဲ Auto Transmission ကရေပေါ်လာတာဟာအခုမှကားစမောင်မဲသူတွေအတွက်တော့တကယ်ကိုဝမ်းသာစရာပါပဲအသုံးပြုရလွယ်တဲ့မြန်ဆန်တဲ့အယုံနောက်စရာမလိုဘူးစသဖြင့်ကားမောင်းတဲ့နေရာမှာတော်တော်လေးကိုအဆင်ပြေလာပါတယ်ဒါပေမဲ့လည်းအဲ့ဒီ Auto Gear ကိုတလွဲသုံးနေတတ်ကြတဲ့လူတွေလည်းအများကြီးရှိနေပါသေးတယ် Auto Gear နဲ့ပတ်သက်ပြီးလှုပ်ဆောင်နေကြတဲ့အလေးကျေဆိုးတွေက gear box ကိုပြင်ဆင်သွားစေနိုင်ပြီးအစိတ်အပိုင်းတွေအစားထိုးပြင်ဆင်ရတဲ့အခြေအဆိုးကျိုးဖြစ်စေပါတယ်။ဒါကြောင့်မို့ auto transmission နဲ့ပတ်သက်ပြီးမလုပ်တဲ့အချက်ကိုချက်ကိုဖော်ပြပေးလိုက်ပါတယ်။အစီအစဉ်လေးမစခင်မှာကျွန်တော်တို့ channel ကို subscribe လုပ်ပေးထားပါအောင်နော်။ကျွန်တော်တို့ channel မှာ facebook page နှစ်ခုရှိနေပြီးတင်းနဲ့တက်ရ page ကို like and share လုပ်ပေးထားနိုင်ပါတယ်။ဒါအပြင် video အသစ်တင်တိုင်းသိရအောင်လို့လည်းခေါင်းဆောင်ပုံလေးကိုနှိပ်ပေးထားပါအောင်နော်။ဗီဒီယိုတွေကိုညနေ 9:00 နာရီမှာတင်ဆက်ပေးနေရမယ်ဖြစ်ပါတယ်။ဒါဆိုရင်ကျမတို့စီစဉ်လေးကိုဆက်လိုက်ကြရအောင်ရှင်။နံပါတ်၁ကားမမောင်းမဲ့ကားထဲမှာအကြတိထိုင်နေမယ်ဆိုရင် drive gear ထားမထားပါနဲ့။ကားမမောင်းမဲ့ကားထဲမှာအကြတိထိုင်နေမယ်အချိန်မှာ drive gear ထားထားပါက overheating ဖြစ်လာခြင်းကြောင့် gear box ကိုဆူဆူရော်ရော်ပျက်စီးစေနိုင်ပါတယ်။အဲ့ဒီလိုအခြေအနေမှာကားကိုတော့ပဲရက်လိုက်ခြင်းနဲ့ပါ gear ထိုးခြင်းတွေကိုသာလုပ်ဆောင်တင်ပါတယ်။နံပါတ်2ပါကင်ဘရိတ်ဟန်ဘရိတ်ကိုမိမထားပါနဲ့။တင့်ကားကိုကောင်းမွန်မွန်ဆက်ဆံပါကသူကလည်းတင့်ကိုကောင်းမွန်စွာပြန်လည်ပြုမူပါလိမ့်မယ်။ကားရက်တဲ့နေရာမှာပါကင်ဘရိတ်ကိုမသုံးမဲ့ထားခြင်းကတင့်ကားကိုမညာမတားဆက်ဆံလိုက်ခြင်းဖြစ်ပြီးအခက်မတင်ရင်ပါကင်ဖော့ခေါ်တန်ချိန်တသေးလေးတွေကိုပြင်ဆင်စေနိုင်ပါတယ်။ဒါကြောင့်ကားရက်တဲ့အခါပြီးမှဂီယာချားယုံနဲ့မလုံလောက်ပဲပါကင်ဘရိတ်ကိုပါတွဲသုံးပေးတင်ပါတယ်။နံပါတ်3neutral gear and toby တောင်ဆောင်တွေဂုံးစင်းတွေကိုမစင်းပါနဲ့ဂုံးစင်းတွေမှာ n gear သုံးခြင်းဟာစီစားတတ်ပါတယ်လို့သိချင်ကောင်းထင်ပါလိမ့်မယ်ဒါပေမဲ့ neutral gear ထိုးခြင်းဟာကားကိုထိန်းချုပ်နိုင်စွာရောကြစေပြီးအနေရရှိနိုင်တဲ့အပြင်ကားရဲ့ gear box ကိုပါအကြီးအကျယ်ထိခိုက်စေနိုင်ပါတယ်နံပါတ်4ကားပိတ်နေတဲ့အခြေအနေတွေနဲ့မီးပွိုင်းမိနေတဲ့အခြေအနေတွေမှာ neutral gear မထိုးထားပါနဲ့လူကြီးတွေမှာနေတဲ့သူတွေဆိုရင်ကားပိတ်တဲ့ခြံကိုခန်းစားပူမှာပါကားပိတ်တာမိပွိုင်းမိတာဟာအချိန်အလဟသက်ဖြစ်လို့လို့စိတ်ပြက်စရာကောင်းပါတယ်။အဲ့ဒီလိုကားပိတ်တဲ့အချိန်မှာ neutral gear ထိုးထားတာဟာလုံးဝအမှားတည်းတစ်ခုဖြစ်ပြီး gear transmission ကိုပျက်စီးစေနိုင်ပါတယ်။ neutral gear ထားခြင်းဟာကားကိုအပြေးအဝါ control မလုပ်နိုင်တဲ့အပြင်မြန်မြန်ဆန်ဆန်ရိသွားအောင်လည်းမလုပ်နိုင်ပါဘူး။ဒါကြောင့်ကားပိတ်နေတဲ့အချိန်မှာ drive တီ gear မှာထားပြီးခြေထောက်ကဘရိတ်ပေါ်မှာနုနုကြကြထားတာကအကောင်းဆုံးပါပဲ။နံပါတ်5ကားကလုံးဝမရက်သေးခင်မှာပါပီဂီယာကိုမချိန်ပါနဲ့တချို့ကားတွေကတင့်ကိုအတိလိုလုံးခွင့်တော့မပြုပါဘူးကားမရက်သေးခင်ပါဂီယာချိန်ခြင်းက transmission လုပ်ငန်းစဉ်မှာပါတဲ့ login pin ကိုကျိုးအောင်ဖြည့်ဆည်းလိုက်သလိုပါပဲဒါကြောင့်ကားပါကင်ထိုးတော့မယ်ဆိုအလင်းမလိုပါနဲ့ကားကိုအရင်ရက်သွားအောင်လုပ်ပြီးမှသာပါပီကိုပြောင်းတင်ပါတယ်တင်မှတ်ထားတင်တာကကားပါဂီယာဆိုတာကကားရက်ထားခြင်းမှာလိမ့်မသွားအောင်လှုပ်ဆောင်ပေးတဲ့အရာဖြစ်ပြီးကားရွေးနေစဉ်မှာရက်အောင်လုပ်တဲ့အရာမဟုတ်ဘူးဆိုတာပါပဲနံပါတ်6ကားကြီးရပေါက်တဲကိုရေနဲ့အယူရီတွေမှောင်မကြပါစေနဲ့အရီတွေကိုဂယုဆိုင်ပါကားကြီးရပေါက်တဲကိုရေနည်းနည်းလေးဝင်သွားတယ်ဆိုရင်တောင်မှဂီယာအစိတ်အပိုင်းတွေအစားထိုးလဲလှယ်ရနိုင်တာမို့ရေနဲ့အယူရီတွေကိုလွတ်ရဝေးရမှသာထားတင်ပါလေနံပါတ်9ကားစီတိုင်းကြီးအမှန်လို့ဖြစ်သွားတဲ့အခြေထားခြင်းကိုရှောင်ခြင်းမှာကားစီတိုင်းကြီးထဲမှာစီလေးပုံတစ်ပုံခန့်တန်းနေမသွားစေဖို့ဂယုဆိုင်တင်ပါတယ်။တချို့ကားတွေမှာစီတိုင်းကြီးအမှတ်ကအမှန်ပြလိမ့်မရှိတာမို့တင်ထင်ထားတာထက်စောပြီးကားစီပြတ်သွားတာမျိုးဖြစ်နိုင်ပါတယ်။နောက်တစ်ခုကစီနည်းနည်းနဲ့ဆက်မောင်းနေခြင်းဟာတင့်ကားရဲ့အင်ဂျင်အစိတ်အပိုင်းတွေကိုထိခိုက်ပျက်စီးစေနိုင်ပါတယ်။အထူးသဖြင့်အော်တိုဂီယာကားတွေမှာစီအရန်နေမသွားဖို့ဂယုဆိုင်ရပါမယ်။နံပါတ်10ကားရွေးနေရာမရက်သေးဘဲနဲ့ drive gear မှာ reverse gear ကိုမချိန်ပါနဲ့ကားမရက်သေးဘဲနဲ့အလောတကြီး reverse gear နဲ့နောက်ဆုံးကြာဟာအနေနဲ့မကင်းရုံသာမက gear transmission အတွက်လည်းမကောင်းပါဘူး။ဒါကြောင့်မို့ပထမဦးဆုံးကားကိုရက်ပါပြီးမှ reverse အပြောင်းပြီးနောက်သို့ဖြည်းဖြည်းချင်းဆုပ်ပါ။နံပါတ်9 auto gear ကားတွေမောင်းမယ်ဆိုခြေထောက်တစ်ဖက်တည်းကိုသာအသုံးပြုပါ။ auto gear ကားတွေမောင်းတဲ့နေရာမှာခြေထောက်တစ်ဖက်တည်းကိုအသုံးပြုတာကပိုကောင်းပါတယ်။ခြေထောက်နှစ်ဖက်သုံးမယ်ဆိုပါကဖိအားများတဲ့အခါမျိုးမှာ brake နဲ့ accelerator ကိုတပြိုင်တည်းရောင်းပြီးနေမိတတ်ပါတယ်။ဒါကြောင့်ခြေထောက်တစ်ဖက်တည်းပဲသုံးတတ်အောင်ကျင့်နာတာကပိုကောင်းပါလိမ့်မယ်။အခုတင်ဆက်ခဲ့တဲ့အကြောင်းအရာလေးကပရိသတ်တွေမသိသေးတာသိလိုက်ရမယ်လို့ထင်မိပါတယ်။ဒီဗီဒီယိုလေးကပရိသတ်ကြီးကိုဗဟုသုတရစေမယ်ဆိုရင်ကျွန်တော်တို့ channel ကို subscribe လုပ်ပေးထားပါအောင်နော်။နောက်များမှာလည်းကျွန်တော်တို့အစီအစဉ်ကောင်းတွေကိုရှာဖွေတင်ဆက်ပေးသွားမှာဖြစ်ပါတယ်ရှင်။အားလုံးပဲပျော်ရွှင်ချမ်းမြေ့ကြပါစေ။